အားလုံးပဲမင်္ဂလာပါဒီတစ်ခေါက်သင်ခန်းစာလေးကတော့ကျွန်တော်တို့ဒီ Google Chrome မှာကျွန်တော်တို့ဒီ Facebook တို့ကျွန်တော် YouTube တို့အကောင့်တွေကိုကျွန်တော်တို့ဘလို့ sign လုပ်ပြီးတော့ကျွန်တော်အသုံးပြုမလဲဆိုတာကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်เนาะ Okay အဲ့တော့ကျွန်တော်ဒီ Facebook တို့ကျွန်တော်တို့ YouTube တို့ဆိုတာကျွန်တော်ဒီအကောင့်တွေပေါ့နော်အကောင့်တွေကကျွန်တော်ဘယ် device မှာပဲကျွန်တော်တို့ sign ဝင်ဝင်ဘယ် computer မှာပဲဘယ် phone မှာဖြစ်ဖြစ်ကျွန်တော် sign ဝင်ပြီးအသုံးပြုလိုက်ရတဲ့ဟာတွေဖြစ်ပါတယ်เนาะ Okay အဲ့တော့ကျွန်တော်တို့ဒီဒီမှာလဲဒီ Google Chrome မှာကျွန်တော်တို့ဒီ Facebook နဲ့ကျွန်တော် YouTube ကို account ဘလို့ဝင်မလဲဆိုတာကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ဒီမှာဒီကျွန်တော်ဒီ bookmark မှာမရှိဘူးဆိုကျွန်တော်ဒီမှာရိုက်ရှာမှာကျွန်တော်တို့ Facebook ဆိုရင် Facebook ဆိုပြီးရိုက်ရှာရပါဘောเนาะ Okay Facebook ရိုက်ရှာလိုက်မယ် Okay delete ပေါ်လာပြီဆိုရင်မှာဒီ login and sign up ဘောเนาะဒီကောင်လေးကိုဝင်လိုက်မယ် Okay ဒီလိုဝင်လိုက်ပြီဆိုကျွန်တော်ဒီမှာ account မေးလိမ့်မယ်เนาะအခါကျကျွန်တော်ဒီ Facebook နဲ့ကျွန်တော် Facebook ဆိုရင် Facebook account ဟာကိုကျွန်တော်ရိုက်ထည့်ပြရမှာဖြစ်ပါတယ်เนาะပြီးကျွန်တော်တို့ဒီ Facebook account ရဲ့ password ကိုရိုက်ထည့်ပြရမှာဖြစ်ပါတယ်เนาะโอเคอ่ะဆိုသူကဒီမှာ remember browser ပါเนาะသူကဒီ browser မှာ account တွေကိုကျွန်တော် save ထားမှာလားဆိုသူကမေးတာပါเนาะဟုတ်ရဲ့ကျွန်တော် save ထားမယ်ဆို save ကိုねတကယ်လို့ကိုကဒီကိုရဲ့ computer personal computer ဆိုကျွန်တော် save ကိုလုပ်ဖို့အကြံပေးခြင်းတယ်တကယ်လို့ကိုက personal computer မဟုတ်ဘူး internet ဆိုင်မှာဖြစ်စေခြားခြားကျွန်တော်ဒီအလုပ်မှာဖြစ်စေကိုက account ဝင်မယ်ဆိုတော့ don't save ကိုလုပ်ပြီးဖို့အရေးကြီးပါတယ်ဘာလို့ဆိုတော့ကိုကဒီကိုရဲ့ Facebook account ဆေးထားခဲ့မယ်ဆိုတရားရောက်ကဒီမှာလာတော့တဲ့ခါကျရင်ကိုရဲ့ Facebook account ကိုပာသွားတာလည်းရှိပါတယ်เนาะအဲ့တော့ကျွန်တော်တို့ဒီမှာကိုက personal computer ဆိုရင်တော့ save browser ကိုနှိပ်ပြီးတော့ continue ကိုရေးပစ်လိုက်ပါเนาะ Okay အဲ့ဆိုတော့ဒီမှာဒီကိုရဲ့ Facebook account ကဒီရဲ့ computer မှာ browser မှာကျွန်တော်တို့ဝင်လာပြီးဖြစ်ပါတယ်เนาะ Okay အဲ့ဆိုကျွန်တော်ဒီမှာကိုရဲ့ account ကိုကျွန်တော်ဒီမှာကြည့်ပြီးတော့အားလုံးလုပ်ရပြီးဖြစ်ပါတယ်เนาะဒါကတော့ကျွန်တော်ဒီ computer နဲ့ phone နဲ့အတူတူပဲဖြစ်ပါတယ်ဒီမှာ messenger တွေပါတယ်ပါတယ်ဒါကတော့ကျွန်တော်တို့ဒီ Facebook ကတော့လူတိုင်းသုံးမှုမှာပါเนาะတကယ်လို့မသုံးမှုတဲ့ဒီမှာစမ်းသုံးကြည့်ပါเนาะ Okay ကျွန်တော်တို့ဒီမှာဒီဒါကတော့ကျွန်တော်ဒီ account ဝင်တဲ့ Facebook account ဝင်တဲ့နေလေးပေါ့เนาะအဲ့ဒါဆိုကျွန်တော်နောက်တစ်ခုကိုကြည့်လိုက်အောင်เนาะ Okay အဲ့ဒါဆိုကျွန်တော်ဒီ Facebook လေးထားခဲ့မယ်နောက်တစ်ခုကိုတွားကြည့်မယ်နောက်တစ်ခုကပါသွားမလဲကျွန်တော် YouTube ကိုတွားကြည့်မယ်เนาะ Okay YouTube ဆိုပြီးရိုက်ချလိုက်ပါအားကြတူဒီမှာ YouTube ဆိုပြီးတော့ရှိလိမ့်မယ်เนาะအဲ့တော့ကျွန်တော်တစ်ချက်နှင်းလိုက်မယ်ဟုတ်ရဲ့ဆိုကျွန်တော်ဒီမှာ YouTube ကိုရောက်သွားပြီပေါ့နော် YouTube ရောက်သွားကျွန်တော်ဒီမှာကြည့်လိုက်ပါ तू อ่ะဒီမှာကျွန်တော်ဒီ Google မှာကျွန်တော်ဒီကိုအရင်နေ့ကကျွန်တော်ဖောက်ခဲ့တဲ့အဆိုင်ဝင်ခဲ့ကျွန်တော်အကောင့်အနေမှာရှိတာဖြစ်တဲ့အတွက်သူ့ရဲ့အကောင့်နံပါတ်ကျွန်တော် YouTube account တခုကို तू อ่ะဖန်တီးသွားတာဖြစ်ပါတယ်เนาะဒီကလေးကိုကဒီ account mobile နဲ့ခြားကျွန်တော် YouTube account ရှိတယ်ဆိုရင်ပြောင်းမယ်ဆိုဒီမှာ account ကူးပြောင်းရုံနှိပ်ပြီးတော့ကျွန်တော်တို့ဒီမှာ account ထည့်ရနေရမှာကိုရဲ့ account တခုကိုအသစ်ထည့်လို့ရပါတယ်เนาะဒီမှာဆိုကျွန်တော် YouTube account ရပြီပြီးကျွန်တော် Facebook account ရပြီเนาะအဲ့ဒါကိုကျွန်တော်တို့ကနောက်တစ်ခါဝင်တဲ့ခါကျရင်အလွယ်တကူကျွန်တော်တို့အခုနောက်လိုမျိုး facebook.com ဆိုပြီးသွားရှာစရာမလိုအောင်ကျွန်တော် youtube.com ဆိုသွားချင်စရာမလိုအောင်ကျွန်တော်တို့ကအလွယ်ဘယ်လိုသိမ်းထားရရမလဲဆိုတာကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော် Facebook ကိုကြည့်လိုက်မယ် Facebook ကိုကြည့်လို့ရှိရင်ဒီမှာဒီအပေါ်မှာเนาะဒီရဲ့ location လေးရှိရယ်ဒီ link လေးပေါ့เนาะဖုန်းမှာဆိုကျွန်တော်တို့ဒီ share နေရာနဲ့ကျွန်တော်တို့ copy link ဆိုပြီးယူရတယ်เนาะဒီ computer မှာကျတော့ဒီဒီဟာယူစရာမလိုကျွန်တော်ဒီဟာလေးကိုတစ်ချက်ထောင်းလိုက်ရင်ဒီမှာအားလုံးကို copy ယူရလိမ့်မယ်เนาะ select လုပ်သွားလိမ့်မယ်ဒီဟာလေးကိုကျွန်တော် select လုပ်လိုက်ပြီးကျွန်တော်တို့ copy ယူထားလိုက်ပါเนาะကျွန်တော်တို့ new tag ခရာကျွန်တော်ဒီညမှာအဲ့ဒါ shortcut ဆိုတာလေးရှိတယ်။သူက shortcut လေးထည့်လိုက်ရတယ်ပေါ့နော်။အဲ့ဒီမှာကျွန်တော်အဲ့ဒါ shortcut ကိုယူလိုက်မယ်။ name နဲ့နာမည်ကဘာလဲဆိုတော့ကျွန်တော်တို့က Facebook ဆိုပြီးပေးလိုက်မယ်နော်။ Okay URL နေရာမှာကျွန်တော်တို့ကဒီအခုန copy ယူခဲ့တဲ့ဒီမှာအခုန URL ပေါ့နော်။အခုန Facebook URL ကိုကျွန်တော်ဒီမှာ paste ပေးလိုက်မယ်ပေါ့နော်။ပြီးကျွန်တော်တို့ down ကိုနှိပ်လိုက်မယ်နော်။အဲ့တော့ဒီမှာ Facebook icon လေးနဲ့သူက Facebook တခုရောက်သွား။အဲ့တော့ကျွန်တော်တို့ဒီ Facebook ကိုပေးလိုက်လို့ရပြီနော်။โอเคแล้วเราจะ YouTube ကိုကြည့်မယ် YouTube လည်းအတိုင်းပဲကျွန်တော်တို့ဒီရ UI နေရာမှာကျွန်တော်တို့ဒီရတစ်ချက်ထောင်းလိုက်မယ်ပြီးကျွန်တော်တို့ copy ယူလိုက်မယ်ပေါ့နော် copy ပြီးတော့ကျွန်တော် new tag ထည့်သွားမယ်အဲ့ဒါ shortcut မှာကျွန်တော်တို့ညမှာ YouTube ဆိုပြီးတော့ထည့်ရမယ်နော် okay ပြီးကျွန်တော်ဒီမှာ UI နေရာမှာ paste ပေးလိုက်မယ်ပေါ့နော်ပြီးကျွန်တော်တို့ dance ဆိုတာလေးကိုနှိပ်ပေးလိုက်မယ်အဲ့ဒါဆိုသူ YouTube icon လေးနဲ့အတိုင်းရပါဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ YouTube လေးကိုလည်းကျွန်တော်တို့ပေးလိုက်တော့မယ်နော်အဲ့တော့ကျွန်တော် computer ဆက်စပ်ဖွင့်ရင်ကျွန်တော်တို့ဒီ Chrome ကိုကျွန်တော်စပ်ဖွင့်လိုက်ပြီဆိုတော့လည်းဒီညမှာကျွန်တော် Facebook နဲ့ YouTube နှစ်ခုဖြစ်နေလိမ့်မယ် okay အဲ့တော့ကျွန်တော် Facebook ကြည့်မယ်ဆိုတော့ဒါလေးကိုတစ်ချက်နှိပ်လိုက်အဲ့ဒါဆိုကျွန်တော် Facebook account နဲ့ကိုဒါရောက်သွားပြီနော်ဒီညမှာတခုဘာလဲဆိုတော့ကျွန်တော်ရှေ့မှာ password ကို save မလာလို့မေးခဲ့တယ်တကယ်လို့လူကြီးမင်းက password ကိုမ save ဘူးလို့လုပ်ခဲ့လို့ရှိရင်ဒီညမှာ password ကိုပြန်တောင်းမှာဖြစ်ပါတယ်နော် okay ဒါလေးတခုတော့ရှိမယ် okay ကျွန်တော် YouTube ကိုထက်ကြည့်မယ် YouTube ဆိုရင်ကျွန်တော် YouTube icon လေးကိုတစ်ချက်နှိပ်လိုက်မယ်အခါကျရင်ကျွန်တော်တို့ဒီ YouTube ကိုတန်းပြီးတော့ရောက်သွားမှာဖြစ်ပါတယ်နော် okay အဲ့ဒါဆိုကျွန်တော်ဒီညမှာဒီတင်ကမ်းလေးမှာရှင်းပြခြင်းနာဒီ add shortcut နဲ့ကျွန်တော်ဒီ account တခုကိုဘယ်လိုမျိုး link ချိတ်တယ်ပေါ့နော်ဒီ add shortcut နေရာမှာကျွန်တော်တို့ name ကိုကိုကျတဲ့နာမည်လေးပေးပြီးကျွန်တော် URL နေရာမှာသူ့ရဲ့URL address ပေါ့နော်ဒီ YouTube ဆို YouTube သူ့ရဲ့ address ကိုတွားပြီးတော့ link ပေးပေါ့နော်အဲ့ဒါမှကျွန်တော်တို့ဒီနောက်တစ်ခါဝင်တဲ့ခါကျရင်ကျွန်တော် .com ဆိုပြီးတွားပြီးတော့ရိုက်ရှာစရာမလိုတော့ဘူးပေါ့နော်ဒါကျွန်တော်တို့ shortcut ထုတ်တဲ့နည်းလေးပါအဲ့တိုင်းမှကျွန်တော်ဒီ bookmark ပေါ့နော်ဒီအပေါ်က bookmark မှာလဲကျွန်တော်ဒီညမှာ bookmark new လေးမှာကျွန်တော်တို့ဒီ add page ထည့်ပြီးတော့ကျွန်တော်ဒီညမှာထားမယ်ဆိုရင်ဒါလည်းအသုံးပြုလို့ရပါတယ်နော် okay အဲ့တော့ကျွန်တော်ဒီရောက်မှာတုံးတာကျွန်တော်ပို့ပြီးတော့မျက်စိကြည့်ရတာပို့ပြီးတော့အဆင်ပြေကြလိမ့်မယ်နော်
Okay, now just now, the thing that I'm going Facebook account and YouTube account below. Law and we may be general D Madi. Chokan in a blue down as well, general Pipare. Okay, then the Gandali Major, not the Gandali at the deal. Tell me that my Peter Dodge and all the video, so I'll be welcome. I don't go to the Mare.